ကယ်လီဖိုးနီးယားပြည်နယ်ရဲ့တောမိလောင်မှုသမိုင်းမှာတတိယမြောက်လူအသေးပြောက်အများဆုံးဖြစ်လာတဲ့အခုပြည်နယ်မြောက်ပိုင်းမှာလောင်ကျွမ်းနေတဲ့မီးဟာအတော်ကလေးကိုဆိုးရွားတယ်လို့တစ်တော့ဌာနဘက်ကဆိုပါတယ်။တစ်တော့အာနာပိုင်တွင်နဲ့သူ့ရဲ့ဝန်ထမ်းတွေဟာကယ်လီဖိုးနီးယားပြည်နယ်ဘစ်ဘန်မြို့ကလမ်းလျှောက်မီးတောက်တွေကိုနှိမ့်သက်နေကြပါတယ်။မီးဆွဲလောင်မှုကြောင့်တစ်ပင်တွေပြိုလဲကျနေတာကိုလည်းမြင်နေရပါတယ်။မိသက်သမားတွေရဲ့အာထုပ်ကျိုးပန်းမှုကြောင့်မိတော့အားကောင်းတဲ့နေရာကိုနှိမ့်တက်နိုင်ပြီးတယောက်မှဒဏ်ရာအနာတရားတွေမဖြစ်ခဲ့ပါဘူး The winds and thinking about ကျွန်တော်တို့ရဲ့အကြီးမားဆုံးစိုးရိမ်မှုကတော့လေတိုက်မှုပါပဲလေလမ်းကြောင်းကဘယ်ကိုသွားနေတယ်ဆိုတာချင်းချင်းမိတာနဲ့မိညက်ရတာအဆင်ပြေပါတယ်ကျွန်တော်တို့လည်းရှိတဲ့အားနဲ့အကောင်းဆုံးလုပ်နေပါတယ်မိသက်ကားတွေဟာကားလမ်းမကြီးတွေမှာရပ်ထားပြီးမိသက်သမားတွေမိငယ်ရမှာလေတိုက်မှုလမ်းကြောင်းပြောင်းလာဖြစ်ဖြစ်မိတော့အားကောင်းလာတာဖြစ်ဖြစ်ကြုံလာရင်အရေးပေါ်တားဆီးနိုင်ဖို့အသင့်ရှိနေပါတယ်လက်ရှိလောင်နေတဲ့တော်မီဟာဒီနေ့အတွင်းဆိုးရွားတဲ့တော်မီတွေပါတယ်လို့ဆိုပါတယ်